မင်္ဂလာပါခင်ဗျာ automotive online training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးချင်တာကတော့ 1NZ FE engine ရဲ့ engine control system ရဲ့ circuit diagram နဲ့ပတ်သက်ပြီးတော့ရှင်းပြပေးချင်တာပဲဖြစ်ပါတယ်ဒါကတော့ 1NZ FE engine ရဲ့ engine control circuit diagram ပဲဖြစ်ပါတယ်ဒါကတော့ engine control ECU ပါဒီနေရာလေးကတော့ circuit opening relay ပဲဖြစ်ပါတယ်ဒါကတော့ EFI ရဲ့ main relay ပဲဖြစ်ပါတယ်ဒီနေရာကတော့ battery ရလာတဲ့ 15A EFI ဖြူပဲဖြစ်ပါတယ် battery ရလာတဲ့ 15A EFI ဖြူကနေပြီးတော့ EFI relay တွေကိုရောက်ရှိမှာပဲဖြစ်ပါတယ်ဒီနေရာလေးကတော့ ECU တွေကိုဝင်တဲ့ plug B အစပဲဖြစ်ပါတယ်ဒီနေရာလေးကတော့ plug B2 အစပဲဖြစ်ပါတယ်ဒါကတော့ ECU ကို power supply ပေးတဲ့အစတွေပဲဖြစ်ပါတယ် plug B နဲ့ plug B2 ကတော့တောက်ဖွင့်မှဝင်တဲ့အစပဲဖြစ်ပါတယ် BADD ကတော့တောက်မဖွင့်လဲဒါလိုက်ဝင်နေတဲ့အစပဲဖြစ်ပါတယ် IGSW ဆိုတာကတော့တောက်ဖွင့်တဲ့အခါမှာဒီအစက ECU တွေကိုရောက်ရှိနေမှာပဲဖြစ်ပါတယ်ဒီနေရာလေးကတော့ brake အတွက်ဖြူပဲဖြစ်ပါတယ် 15A ဖြူပါဒီနေရာလေးကတော့ကားတော့ပဲဖြစ်ပါတယ်ကားတော့မှာဆိုရင်တော့ ACC IG ဆိုတဲ့ IG on ဆိုတဲ့အခြေအနေဒီနေရာလေးကတော့ start ဆိုတဲ့အခြေအနေပဲဖြစ်ပါတယ်ကားတော့မှာဆိုရင်တော့ AN1 AN2 ဆိုတဲ့အစနှစ်စရှိမှာပဲဖြစ်ပါတယ် AN1 AN2 ဖြစ်တဲ့အတွက်ကားတော့လာတဲ့အစတွေက AN1 ဖြူရဲ့ AN2 ဖြူရဲ့ဆိုပြီးတော့ရှိမှာပဲဖြစ်ပါတယ်ဒီ circuit diagram မှာအညွှန်းတွေအကုန်လုံးကိုတော့ဂျပန်လိုရေးထားတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးဂျပန်လိုရေးထားတာဖြစ်တဲ့အတွက်နားလည်ရတော့ခက်ခဲပါတယ်ဒါပေမဲ့သူ့ရဲ့စကားလုံးအတူလေးတွေကိုကြည့်ပြီးတော့ဘယ်အစလဲဆိုတာကိုနားလည်ရမှာပဲဖြစ်ပါတယ်ဒါကတော့ oxygen sensor ပဲဖြစ်ပါတယ် oxygen sensor ဆိုတာကိုဘယ်လိုပုံစံမျိုးသိနိုင်လဲဆိုတော့ OH2B ဖြစ်တဲ့အတွက် oxygen sensor ဆိုတာကိုသိရှိနိုင်မှာပဲဖြစ်ပါတယ်ဒါမှမဟုတ်ရင်လည်းဒီနေရာမှာရှိနေတဲ့ဂျပန်စာကို translate နဲ့ဘာသာပြန်လိုက်မယ်ဆိုရင်လည်း oxygen sensor ဆိုတာကိုဖော်ပြနေမှာပဲဖြစ်ပါတယ်ဒီနေရာကလည်း oxygen sensor ပဲဖြစ်ပါတယ် HD1A ဆိုပြီးတော့ရေးထားတာပဲဖြစ်ပါတယ်ဒါကြောင့်မို့ဒါကတော့ oxygen sensor 1ပါဒါကတော့ oxygen sensor 2ပဲဖြစ်ပါတယ်ဒီ sensor ကတော့ MES sensor လို့ခေါ်တဲ့ mass airflow sensor ပဲဖြစ်ပါတယ် mass airflow sensor ကတော့ sensor မှာငါးငုတ်လာတာပဲဖြစ်ပါတယ်ဒီဘက်ချမ်းမှာရှိနေတဲ့ THC နဲ့ E2 ကတော့ air temperature အတွက်ပဲဖြစ်ပါတယ်plug B VG နဲ့ E2G ကတော့ MES sensor အတွက်ပဲဖြစ်ပါတယ်ဒါကတော့တိုင်ကီထဲမှာရှိနေတဲ့ EFI ပန့်ပဲဖြစ်ပါတယ် EFI ပန့်အလုပ်လုပ်ဖို့အတွက်က circuit opening relay အလုပ်လုပ်ဖို့လိုအပ်ပါတယ် circuit opening relay အလုပ်လုပ်ဖို့အတွက်က EFI main relay အလုပ်လုပ်ဖို့လိုအပ်ပါတယ် EFI main relay အလုပ်လုပ်ဖို့အတွက်ကကားတော့ကနေပြီးတော့ start ဆိုတဲ့ signal ရောက်ရှိဖို့လိုအပ်တာပဲဖြစ်ပါတယ် start ဆိုတဲ့ signal ရောက်ရှိဖို့အတွက်ကတော့ auto car ဆိုရင် gear ဘောက်မှာ parking သို့မဟုတ် neutral ဆိုတဲ့အခြေအနေကိုရောက်ရှိရမှာပဲဖြစ်ပါတယ် parking သို့မဟုတ် neutral ဆိုတဲ့အခြေအနေကိုရောက်ရှိနေတဲ့အချိန်မှာဆိုရင်တော့ start ဆိုတဲ့ signal က ECU တွေကိုရောက်ရှိမှာပဲဖြစ်ပါတယ် starter signal ECU တွေကိုရောက်ရှိတဲ့အခါမှာEFI main relay ကလုံးမှာပဲဖြစ်ပါတယ် EFI main relay လုံးတဲ့အခါမှာ circuit opening relay ကလည်းလုံးမယ် circuit opening relay လုံးတဲ့အခါမှာဆိုရင်တော့တိုင်ကီထဲမှာရှိနေတဲ့ EFI ပန့်ကလည်းလုံးမှာပဲဖြစ်ပါတယ် EFI ပန့်လုံးတယ်ဆိုရင် injector တွေကိုစီဖြန်းပေးမှာပဲဖြစ်ပါတယ်ဒါကတော့ ignition coil နေပဲဖြစ်ပါတယ် 1MZ FE engine ကတော့6လုံးတို့ engine ပဲဖြစ်ပါတယ်ဒါကြောင့်မို့ ignition coil က6လုံးတွေ့ရမှာပဲဖြစ်ပါတယ်နံပါတ်1ကတော့ plug B ဆိုတဲ့တွဲဖို့ရောက်ရှိနေမဲ့အစပဲဖြစ်ပါတယ်နံပါတ်2ကတော့ IGF ပဲဖြစ်ပါတယ် IGF ဆိုတာကတော့ ECU ကို signal feedback အနေနဲ့ပြန်ပေးနေတဲ့အစပဲဖြစ်ပါတယ် signal feedback ဆိုတာကတော့ ignition coil လှုပ်တဲ့အခါမှာ ECU ကိုသတင်းချက်လက်ပြန်ပို့ပေးနေတဲ့အစပဲဖြစ်ပါတယ် IGF ကတော့ 1NZ engine မှာ coil 6လုံးပေါင်းပြီးတော့မှ ECU တွေကို IGF အနေနဲ့ဝင်တာပဲဖြစ်ပါတယ်နံပါတ်4အစကတော့ ground ပဲဖြစ်ပါတယ် ground အနေနဲ့ကလည်း coil အားလုံးရဲ့ ground တွေကဒီနေရာမှာလာပေါင်းမယ်ပေါင်းပြီးတော့မှအညိုရောင်ကျိုးအနေနဲ့ ground ကိုရောက်ရှိမှာပဲဖြစ်ပါတယ်ဒါကတော့နံပါတ်3အစပဲဖြစ်ပါတယ်နံပါတ်3အစကတော့ ECU ကနေပြီးတော့ coil တစ် coil ချင်းစီကိုဓာတ်ရိုက်ခိုင်းပေးနေတာပဲဖြစ်ပါတယ် IGD အစပါ IGD ဆိုတာကတော့ ignition timing ပဲဖြစ်ပါတယ် ECU ကနေပြီးတော့နံပါတ်1 coil ကိုလှုပ်စေခြင်းတဲ့အခါမှာ IGD ဆိုတဲ့အစကို signal လှမ်းပေးမှာပဲဖြစ်ပါတယ်အဲ့ဒီခါမှာနံပါတ်1 coil ကလှုပ်မှာပဲဖြစ်ပါတယ်နံပါတ်2 coil ကိုလှုပ်စေခြင်းတဲ့အခါမှာ ECU ကနေပြီးတော့ IGD2 ကို signal ပေးမှာပဲဖြစ်ပါတယ် IGD ဆိုတာကတော့ ignition timing ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒါကတော့ ignition coil တွေပါဒီနေရာမှာကတော့ shed 10 shed 20 shed 30 shed 40ကနေပြီးတော့ shed 60စီရေးထားတာပဲဖြစ်ပါတယ် shed ပါတာဖြစ်တဲ့အတွက်ဒီနေရာတွေကတော့ injector တွေပဲဖြစ်ပါတယ်ဒါကတော့ injector ကို power supply ပေးနေတဲ့အစတွေပဲဖြစ်ပါတယ် BW ဖြစ်တဲ့အတွက်အမဲပေါ်မှာအဖြူစင်းပဲဖြစ်ပါတယ်တော့ဖွင့်ထားတဲ့အချိန်မှာဒီနေရာကိုတိုင်းတာတဲ့အခါမှာဆိုရင်တော့တွဲဖို့ရောက်ရှိနေမှာပဲဖြစ်ပါတယ် injector တွေရဲ့ ground အားလုံးကို ECU ကထိန်းမိတာပဲဖြစ်ပါတယ်နံပါတ်1 injector ကိုလှုပ်စေခြင်းတဲ့အခါမှာ ECU ကနေပြီးတော့နံပါတ်1 injector ရဲ့အစကို ground ချပေးမှာပဲဖြစ်ပါတယ်အဲ့ဒီခါမှာနံပါတ်1 injector ကလုံးမှာပဲဖြစ်ပါတယ်6လုံးတို့ engine ဖြစ်တဲ့အတွက် injector 6လုံးပါဝင်မှာပဲဖြစ်ပါတယ်ဒါကတော့ gear box ထဲမှာပါဝင်နေတဲ့ solenoid တွေပဲဖြစ်ပါတယ်ဒါကတော့ throttle position sensor ပဲဖြစ်ပါတယ်ဒီမျိုးစားမှာကတော့ motor နဲ့လာတာပဲဖြစ်ပါတယ် motor နဲ့လာတာဖြစ်တဲ့အတွက်ဒီဘက်ချမ်းကတော့ motor နှစ်ဆပဲဖြစ်ပါတယ်ဒီဘက်ချမ်းကတော့ sensor တွေပါ VDA နဲ့ VDA2 ဆိုပြီးတော့လာပါတယ်ဒါကြောင့်မို့ sensor ကနှလုံးပါဝင်မှာပဲဖြစ်ပါတယ် throttle ကို motor နဲ့လာတာဖြစ်တဲ့အတွက်အလုံးပေါင်း6ဆပါဝင်မှာပဲဖြစ်ပါတယ်ဒါကတော့ pedal sensor ပဲဖြစ်ပါတယ် pedal sensor ကလည်းအလုံးပေါင်း6ဆလာတာပဲဖြစ်ပါတယ်
ပယ်တဲ့ဆန်ဆာကအထက်ထဲမှာဆန်ဆာနှစ်ခုနဲ့တိဆောက်ထားတာပဲဖြစ်ပါတယ်ဒီဝါရင်း diagram မှာဆိုရင်တော့ကျိုးကာလာတွေကိုအယောင်တွေနဲ့ပေးထားတာဖြစ်တဲ့အတွက်ဝါရင်း diagram ကိုဖတ်ရှုတဲ့အခါမှာအရန်ကိုလွယ်ကူမှာပဲဖြစ်ပါတယ်တချို့ရဲ့ဝါရင်း diagram တွေမှာဆိုရင်တော့ဒီလိုပုံစံမျိုးကျိုးရဲ့အယောင်တွေနဲ့ပါလာတာမဟုတ်ဘဲနဲ့အဖြူမဲပုံစံမျိုးနဲ့လာမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာဆိုရင်တော့ကျိုးရဲ့ဘေးနားမှာရှိနေတဲ့အယောင်လေးတွေကိုဖတ်ရှုပေးရမှာပဲဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ R လို့ရေးထားတာပဲဖြစ်ပါတယ် R လို့ရေးထားတာဖြစ်တဲ့အတွက် red အနီရောင်ပဲဖြစ်ပါတယ်ဒီနေရာမှာကတော့ GY လို့ရေးထားတာပဲဖြစ်ပါတယ် GY ဆိုတာကတော့ green နဲ့ yellow ပဲဖြစ်ပါတယ် green နဲ့ yellow ဖြစ်တဲ့အတွက်အစိမ်းပေါ်မှာအဝါစင်းပဲဖြစ်ပါတယ်ဒီအရောင်ကတော့ GR ပါ GR ဖြစ်တဲ့အတွက် gray ပါမိခိုးရောင်ပဲဖြစ်ပါတယ်ဒါကတော့ BR ပါ BR ဖြစ်တဲ့အတွက် brown ပါအညိုရောင်ပဲဖြစ်ပါတယ်ဒီလိုပုံစံမျိုးအရောင်ကာလာရဲ့အတူလေးတွေကိုလည်းသိရှိထားပေးရမှာပဲဖြစ်ပါတယ်ဒါကတော့ gear box ရဲ့ဘေးနားမှာရှိနေတဲ့လက်ဝါးလို့ခေါ်တဲ့ part neutral position sensor ပဲဖြစ်ပါတယ်ဒီနေရာလေးကတော့ PM ပါ PM ဆိုတာကတော့ parking ပဲဖြစ်ပါတယ်ဒါကတော့ RM ပါ RM ဆိုတာကတော့ back gear ပဲဖြစ်ပါတယ်ဒါကတော့ NN ပါ NN ဆိုတာကတော့ neutral အခြေအနေပဲဖြစ်ပါတယ်ဒီနေရာကတော့ DN ပါ DN ဆိုတာကတော့ drive ဆိုတဲ့အခြေအနေပဲဖြစ်ပါတယ်ဒါကတော့ 2L ပါ 2L ဆိုတာကတော့နံပါတ်2 gear ထိပဲမောင်းလို့ရတဲ့ဆိုတဲ့အခြေအနေပဲဖြစ်ပါတယ်ဒါကတော့ LN ပါ LN ဆိုတာကတော့နံပါတ်1 gear ပဲမောင်းလို့ရတဲ့ gear ကြီးဆိုတဲ့အခြေအနေပဲဖြစ်ပါတယ်ဒါကတော့ gear box ရဲ့ဘေးနားမှာတက်ဆင်ထားတဲ့ part neutral position sensor နဲ့ဘယ်လိုပုံစံမျိုးချိတ်ဆက်ထားလဲဆိုတာကိုရှင်းပြထားတာပဲဖြစ်ပါတယ်ဒါကတော့ BPDI ရဲ့ solenoid တွေပဲဖြစ်ပါတယ် OCB ဘားတွေပါ 1MZ-FE မှာကတော့ OCB ဘားနှလုံးပါဝင်မှာပဲဖြစ်ပါတယ်ဒီနေရာကတော့ OCB ဘား2ပဲဖြစ်ပါတယ်ဒါကတော့ OCB ဘား1ပါဒါတွေကတော့ NOT sensor တွေပဲဖြစ်ပါတယ် NOT sensor တွေကတော့ EC တွေကိုတစပဲဝင်တာပဲဖြစ်ပါတယ်တစကတော့ engine ground အနေနဲ့ရှိနေမှာပဲဖြစ်ပါတယ်ဒါကတော့ engine ရဲ့ညာဘက်ချမ်းမှာရှိနေတဲ့ NOT sensor number 1ပဲဖြစ်ပါတယ်ဒါကတော့ engine ရဲ့ဘယ်ဘက်ချမ်းမှာရှိနေတဲ့ NOT sensor number 2ပါဘယ်ဒီညာတွေကိုဘယ်လိုပုံစံမျိုးခွဲလို့ရလဲဆိုတော့ KNKL လို့ရေးထားပါတယ်ဒါကတော့ဘယ်ဘက်ချမ်းလို့ရည်ညွှန်းတာပဲဖြစ်ပါတယ်ဒီစင်ဆာမှာကတော့ KNKR လို့ရေးထားပါတယ် R ဆိုတာကတော့ right ဆိုတဲ့အခြေအနေပါ right ဆိုတာကတော့ညာဘက်ချမ်းပဲဖြစ်ပါတယ်ဒီစင်ဆာကတော့ crankshaft position sensor ပဲဖြစ်ပါတယ် NE plus NE minus ဆိုပြီးတော့ EC တွေကိုနှစ်ဆဝင်တာပဲဖြစ်ပါတယ်ဒီ sensor တွေကတော့ camshaft position sensor တွေပဲဖြစ်ပါတယ်ဒါကတော့ camshaft position sensor 2ပါဒါကတော့ camshaft position sensor 1ပဲဖြစ်ပါတယ် camshaft position sensor တွေ crankshaft position sensor တွေရဲ့ဘုံ ground အနေနဲ့ EC တွေကိုတစားတည်းဝင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီနေရာမှာရှိနေတဲ့အစကပြတ်သွားတယ်ဆိုရင်တော့ camshaft position sensor ကို crankshaft position sensor ကိုကုတ်အနေနဲ့တက်လာမှာပဲဖြစ်ပါတယ်အဲ့ဒီခါမှာဆိုရင်တော့ဒီနေရာမှာရှိနေတဲ့ junction connector နဲ့ ECU နဲ့ကြားထဲကို connection တိုင်းပေးရမှာပဲဖြစ်ပါတယ်များသောအားဖြင့်ဒီ connection ပြတ်နေတာပဲဖြစ်ပါတယ်ဒါဆိုရင်တော့ camshaft position sensor နဲ့ crankshaft position sensor ရဲ့ကုတ်တွေတက်နေမှာပဲဖြစ်ပါတယ် 1MZ-FE engine ရဲ့ circuit diagram ဆိုရင်တော့အားလုံးပေါင်း4မျက်နှာပါဝင်တာပဲဖြစ်ပါတယ်ဒါကတော့နောက်ဆုံးစာမျက်နှာပါ troubleshooting လို့ခေါ်တဲ့ပြည့်ချက်ရှာဖွေတဲ့အခါမှာဆိုရင်တော့လိုအပ်တဲ့အစိတ်ပိုင်းတွေကိုရှာဖွေပြီးတော့ကျိုးရဲ့ connection တွေကျိုးရဲ့ color တွေ socket တွေကိုကြည့်ရှုပေးရမှာပဲဖြစ်ပါတယ်ဒီရဲ့ဘေးနားမှာ socket ရဲ့နံပါတ်တွေကိုရေးထားတာပဲဖြစ်ပါတယ်ဒါကတော့ F24 လို့ရေးထားတာပဲဖြစ်ပါတယ်ဒါကတော့ F8 ဆိုပြီးတော့ရေးထားပါတယ်ဒါကတော့ F9 ဆိုပြီးတော့ရေးထားပါတယ်ဒါကတော့ F10 ပါ F ဆိုတာကတော့ C74 ပဲဖြစ်ပါတယ် C74 ဆိုတဲ့ socket နံပါတ်ကိုကြည့်ပေးရမှာပဲဖြစ်ပါတယ်ဒါဆိုရင် 1MZ-FE engine ရဲ့ ECU pinout တွေကိုလေ့လာကြည့်ကြရအောင်ဒါကတော့ 1MZ-FE engine ရဲ့ ECU pinout တွေပဲဖြစ်ပါတယ်ဒါကတော့ C ပါ C မှာဆိုရင်တော့ဒီနေရာမှာပင်နံပါတ်တွေရေးထားတာပဲဖြစ်ပါတယ်ဒါကတော့နမူနာအနေနဲ့ပေးထားတာပဲဖြစ်ပါတယ် C မှာဆိုရင်ဥမာအနေနဲ့ပင်နံပါတ်15ဆိုရင်တော့ဒီပင်ပဲဖြစ်ပါတယ်ပင်နံပါတ်6ဆိုရင်တော့ဒီပင်မှာတကယ်လို့နံပါတ် E ရဲ့ပင်နံပါတ်9ဆိုရင်တော့ဒီနေရာပဲဖြစ်ပါတယ်တကယ်လို့နံပါတ် E ရဲ့ပင်နံပါတ်16ဆိုရင်တော့ဒီနေရာပါ circuit diagram မှာရှိနေတဲ့ပင်နံပါတ်တွေနဲ့ ECU pinout တွေကိုဒီလိုပုံစံမျိုးကြည့်ပြီးတော့ပင်နံပါတ်တွေနဲ့ connection တိုင်းပေးရမှာပဲဖြစ်ပါတယ်ပင်နံပါတ်တွေကလည်းဘာကိုရည်ညွှန်းလဲဆိုတာကိုအောက်မှာပေးထားတာပဲဖြစ်ပါတယ်ဥမာအနေနဲ့နံပါတ် A ရဲ့ connector တွေကိုဒီနေရာမှာပင်နံပါတ်တွေကိုအသေးစိတ်ရေးထားတာပဲဖြစ်ပါတယ်နံပါတ် A ရဲ့ number 1 pin ကတော့ shed 30လို့ရေးထားပါတယ် shed 30ကတော့ number 3 injector ရဲ့ပင်နံပါတ်ပဲဖြစ်ပါတယ်နံပါတ်2မှာကတော့ shed 40လို့ရေးထားပါတယ်ဒါကတော့ number 4 injector ရဲ့ပင်နံပါတ်ပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ပင်အောက်တွေနဲ့ဝါရင်း diagram ကိုချိတ်ဆက်ပြီးတော့ကြည့်ပေးရမှာပဲဖြစ်ပါတယ် circuit diagram တစ်ခုကိုကြည့်ရှုတဲ့အခါမှာဆိုရင်ဘယ် connector တွေလဲဘယ် ground တွေလဲကျိုးရောင်တွေရောဘလို့အရောင်တွေလဲဘယ်ပိုင်းတွေမှာကတော့ relay တွေပါနေလဲဘယ်ပိုင်းတွေကတော့ဖြူတွေပါနေလဲဆိုတာကို circuit diagram တစ်ခုလုံးမှာကြည့်ရှုနိုင်မှာပဲဖြစ်ပါတယ် troubleshooting လိုက်တဲ့အခါမှာဆိုရင်ဒီ circuit diagram ကိုအသေးချာလေ့လာပြီးတော့မှ troubleshooting လိုက်တယ်ဆိုရင်တော့သိပြီးတော့ခေါင်းစားစရာမလိုပါဘူးဒါကတော့ 1MZ-FE engine ရဲ့ engine control circuit diagram ပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးခဲ့တာကတော့ 1MZ-FE engine ရဲ့ engine control circuit diagram နဲ့ပတ်သက်ပြီးတော့ရှင်းပြပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ